เจซูรอရှင်เอกมหาปันฑิตมโหสถยารอพะยาจีมันดลีမြို့อุชิสุยตมายงจีบ่อတွင်29ရက်2လ68ခုနှစ်၌ဟောကြားဆုံးမတော်မူသောဒိဋ္ဌိမကွာလင်နိဗ္ဗာန်မမြင်နိုင်ဘူးတရားတော်ယဘုံရဲ့စွာဟောရတဲ့ဘုန်းကြီးတရားဓမ္မတွေတည်ပြီးတာဖြစ်ပါလိမ့်မယ်ရှင်စံဓာတ်ဤ နိဗ္ဗာန်လေးဆိုကြရင်အနိစ္စဒုက္ခအနတ္တတွေကိုကြိုးစားပါရဲ့သားနဲ့ဘယ်နဲ့ကြောင့်မင်းညာကိုညာမရပါလိမ့်မလဲလို့မေးရင်မင်းဖြေကြဒိဋ္ဌိမခွာပဲနဲ့ဝိပဿနာရှုနေတဲ့အတွက်ဒိဋ္ဌိကနေတော့ကြဒကာရမတို့သိတဲ့တိုင်းနဲ့ဝိပဿနာဉာဏ်ကအားနေတဲ့ဝိပဿနာဉာဏ်ဖြစ်နေတယ်လို့ဆိုတာသဘောကျ ဘယ်နဲ့ကြောင့်သူဒိဋ္ဌိမခွာပဲနဲ့ဥပဒနာရှုနေတယ်လို့မေးတဲ့ခါကျတော့ပဋိစ္စသမုပ္ပါဒ်ကိုမစင်းစားပဲနဲ့ရှုနေတဲ့အတွက်ဒိဋ္ဌိကမခွာဒိဋ္ဌိကမခွာပဲနဲ့ညာနဲ့ခြေလိုက်ပြဲလိုက်ခြေလိုက်ပြဲလိုက်ဆိုတဲ့အနေအထားတွေသူရှုပြီးကြလားနေပါတယ်ဘုသောဝေရှုပြီးနေ냐တော့လဲခရီးပောက်ပါရဲ့လားလို့မေးလို့ရှိရင်ဖြင့်ကမ္မန္တုဘယ်နဲ့ဖြေကြ ဒါပြန်လာဒကာဓမ္မတွေပရိစ္ဆေသမုပ္ပါဒ်နားမလဲဘူးနားမလဲဘူးရှိသောကြောင့်ဒိဋ္ဌိကကဒိဋ္ဌိကပိရိကလာနေသောကြောင့်ဝိပဿနာဝင်ရှုညာတော်လဲမင်းညာဘုံညာနိဗ္ဗာန်ကိုအာရုံပြုနိုင်ပါရဲ့လားသဘောပါကြအဲ့ဒါကြောင့်ရှင်အနန္ဒကဗိရိကသုံးပုံကိုရှားဟုတ်ပိရိကလာရှင်သန္ဒ သာဝတိပြည်ကနေပြီးကောသံဝိပြည်ရှင်အနန္ဒရှိတဲ့ရှိသို့သွားပါတယ်။သူကလည်းသွားပြီးဒီကလာသူလျှောက်တယ်။ရှင်ဘုရားတပည့်တော်ဒီကားလို့ဆိုရင်နေသတ္တကနတ္တတွေသာဝတိရဲ့ကိုယ်တော်တွေလည်းဟောပါတယ်တပည့်တော်ကိုယ်တိုင်လည်းကြိုးစားပါတယ်။သူကလည်းကြိုးစားရတယ်လို့ရခိရပြီးတယ်မရောက်ဖက်နဲ့ဘယ်တော့မှသင်္ခါရချုပ်တဲ့နိဗ္ဗာန်မမြင်ဘူးလို့သူကလျှောက်တယ်နော်။ဒကာဓမ္မတို့ပါတယ်လား။ သင်္ခါရချုပ်တဲ့နိဗ္ဗာန်ကိုသူမမြင်ဘူးခန္ဓာချုပ်တဲ့နိဗ္ဗာန်လည်းမမြင်ဘူးသင်ချက်ပါလေသင်္ခါရချုပ်တဲ့နိဗ္ဗာန်လည်းအန္တာချုပ်တဲ့နိဗ္ဗာန်လည်းဒီမှာဒီနေ့ရှိသူမြင်မှုဆိုတော့ရာဂရောဂမောဟချုပ်တဲ့နိဗ္ဗာန်လည်းပြင်းနိုင်ရရှိသေးရဲ့လားအဲ့ဒါကြောင့်ဒကာဓမ္မတို့နိဗ္ဗာန်ဆိုတာဘာတော့လို့မေးလို့ရှိရင်ဖြင့်အခုရှင်သန္ဒ ရောတာထောက်ကြည့်လို့ရှိရင်ဖြင့်ဟောထားလိုက်လို့မောင်ကိုယ်ရေးမိပါလိမ့်မယ်ဖြစ်ပြသင်္ခါရဆိုးပါနိဗ္ဗာန်ဆိုတာဘာပါလဲဖြစ်ပြသင်္ခါရချုပ်ပါကိုရှင်ကဒကာဓမ္မတွေရှုလိုက်တဲ့အခါကျလို့ရှိရင်ကိုယ်စိတ်ကိုရှုရှုဝေဒနာတွေရှုရှုရုပ်တွေရှုရှုရှုကျင်လာရှုပါတဲ့ဘုန်းကြီးတို့ဒကာဓမ္မတွေကျက်လိုက်ကျက်လိုက်ကျက်လိုက်ကလေးကိုဒီနောက်ကနေဝိပဿနာဉာဏ်နဲ့ရှုပေးပါ နောက်ကနေဥပဒနာဉာဏ်နဲ့ရှုပေးနေတဲ့ခါကျတော့ခြေဘိတ်မှာကိုယ်ခန္ဓာထဲမှာပင်နာရေးဖြစ်ဖြစ်စိတ်ကလေးတွေဖြစ်ဖြစ်မတွေ့ကြပါဘူးအဲ့ဒါသင်္ခါရဖြစ်ပြလို့မှတ်လိုက်စမ်းဘယ်လိုမှတ်ကြမလဲသင်္ခါရဖြစ်ပြဆိုတော့ဒီသင်္ခါရချုပ်မှာဘာခေါ်ကြမလဲအော်ဒါဖြင့်ဒကာဓမ္မတို့သင်္ခါရဖြစ်ပြကိုမြင်မှသင်္ခါရဖြစ်ပြမြင်မှသာလဲသင်္ခါရ သဘောပါလားသင်္ခါရဖြစ်ပြမြင်မှအဲသင်္ခါရဖြစ်ပြကိုမြင်ပါမှသင်္ခါရဖြစ်ပြအဆုံးဟာနိဗ္ဗာန်လို့ဆိုတာယနေ့မှတ်ထားရတယ်သင်္ခါရကဖြစ်ပြပြနေသောကြောင့်ဒုက္ခသစ္စာသင်္ခါရကဖြစ်ပြပြနေသောကြောင့်ဘာသစ္စာဆိုကြအဲရှိကဝေဒနာလေးကြည့်လိုက်ပြန်လဲဖြစ်လိုက်ပြက်လိုက် ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတာအဲ့ဒါသင်္ခါရဒုက္ခဆိုတာမောင်ကိုယ်တို့ဝန်ထွန်းနိုင်တဲ့ဓာတ်မှတ်လိုက်ပါဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတာဘာဒုက္ခလဲအဲ့ဒီသင်္ခါရဒုက္ခကိုဒကာဓမ္မတွေခန္ဓာကိုယ်ထဲမှာကြည့်လိုက်တွေ့ပြီဆိုလို့ရှိရင်ဩငါတော့ဖြင့်သစ္စာဉာဏ်ရပါဆိုတဲ့ဥစ္စာသိပြီးချာချာမှတ်ပါနော်သစ္စာဉာဏ်ရပါလို့ခင်ဗျားရ
ေရှုံးနေတယ်ဆိုတဲ့ဥစ္စာသေချာမှတ်ပါ
phía bia mà miền đây ấy đủ bia xuống nghe sợ phải lu xuống mà lên đâu nữa phải nhớ cái đó mà đi à mấy lu xin phiền này phải nhớ biểu à mà cái đó mà đủ tao nói rồi anh tao mà phải đi phải lu miếng vào đi ô tao nói rồi anh tao phải đi rồi đó tao nói vào lu phía cái đó này cái đó này phiền này đi rồi sợ là có gì đại chúng ủy ban ngân hàng xưa đó tao ngài cũng mà bỏ ra xưa đó họ đi ủy ban ngân hàng nhà ngài xí cái chút việc cái đó mà đấy chịu lại được cái chỗ đó xem một biếm một lần miền lên xin họ anh ấy sao miền lên xưa đó học đạo đấy đâu có miền lên xin nát đạo miền lên xin đâu có thế sao miền lên xin ai là tao ngài cũng nhà ra về được không biết chứ sao xem là xem sao đó nên giờ để lúc nào để nãy giờ để ăn trộm nhà rồi lấy ra từ tên cà rốt rồi, cháu cháu con làm về, sau này đến tên cà rốt lúc nào chịu nhà của tụi mình mà, con nhà ông bà chịu nhà tụi mình mà cũng, sau đó, để cái làm ăn rồi, bên này cho mình mà bà lấy mình ông ấy đâu để cái gia lấy xem, thế này, con nhà tên cà rốt đi ăn chít đã, tên cà rốt đi ăn chít để cái gia lấy xem, thế. Chứ đã miễn là thế này, tất cả đế thị gà là khá này. Tình gà là đế chúc của anh là biết đế lúc thiên đế ổ xế ra đế thị gà là ổ xâm hồng yế gà này. Đó chẳng tất cả ổ xế ra gà này đế đuế hồi nhớ gà là mà đế sáng đá đế nè băng lê dế cho đánh đánh vũ bạc nà lúc á trông nhá đó là đế thị khá này lô. Xin nhá vậy? Bà khá này vậy? Đế thị khá này đế sửa ra đế thị cho chắc mắt chắc bà. Ở đây chẳng phụ nhị thì thì yếu cái chuyện ngay xa bí thì cả là mong thông này mong bố rô thế thì phải khóa này thế thì khóa này là xa vô thế thì khóa xa ra lê gà rơ mà rê thì xa mô bảo nhó dùa yà nê thì cho có cái xa nà lì hô lô có dê hùng yên á thị tinh xa nà thị tinh xa cái xa nà phía là khen cổ rô mê chí gà thế thì thì gà nà mê hô xí thì khóa bất ra đi ở xứ ra đi thì nó bao nhiêu được quá, cái đó mà rồi đi vẫn nhiều chứ, đi đi thì nó nhiều cả, bùa là ra luôn, mà lại xong bài chán đấy đi sáu xe đi à, đủ cả bùa là về xứ là mà lại đâu có, nó, à bên đi đi thì nó cũng biểu lộ chứ, bên chán đấy sáu xe đó đi đi thì bao nhiêu mà thế nhỉ, biểu mà về xứ ra đi được chứ, đi đi thì có công gì cả, yêu gì chịu phê này rồi phê ác cái này. Chú quên nè, xin anh ta nghe lại xin sáng đáp chú quên nè, rồi chú rau chá. Mà chú cú phía là lời xin xin, cố gắng là dì cú chí lại lời xin xin. Khai nè, chú ra miền nè, bà rì thị bà. Cố gắng là dì cú chí lời xin xin, mà tên anh đi bà hú khai mà rè xô lời xin, bà rì thị bà. Thì gắng là dì bè bì nào bà mà mập sức đò vù lù dù lại bè nè. Ô xê ra rì thị bè, chú rô, ô đà phiên. Cô kêu mà ê khán đạo phải xa thầm hữu quả nám lẻ phụ quê bà lô xuống ê xa chăm khán đạo phải xa thầm hữu quả nám lẻ phụ quê sở rộ bú phụ yên bia là rà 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 mà rộ mẹ lông mô kà phải xa thầm hữu quả là bia phí vi bia phụ lạ miên đề tì đề khán giá rì bia phụ lạ lô dân đề xuê lăng đề mà lạ phụ lạ á thông mẹ gó ê rà chào thì sẽ không ra với cái gì bây giờ với cái sẽ có quyền nhà nè tên nhà mình thì phát đồ phát đồ bây giờ quyền nào bây giờ chân nào bây giờ ubara nào bây giờ cam mà bỏ ra nhà luôn bao cả xin nhà là cái nào cũng mà đi luôn tam chân đi vào cái lá phải à luôn mấy bộ mày luôn là thì này tới xe xin nào mà cái đó mà rồi xin anh em đã cả ở đây xin anh em đã bị cả đông người xả lại đó thế thì khóa đấy thế áo tôi xả đuôi bà để phải áo xí cả tôi đi xả cho gia lịch bà để xem sao nào mà vui nè ngã hoa ra của tôi xả xem bia mà mình ta xem bia mà suy nghĩ mình nhận phơi nhận mình gia lịch để bốc cổ lục cổ về xong cái gì xả bia bà đấy đại nhân bây giờ tôi còn nói là vì lời xem phim mình nhận phơi nhận nói là gia mà bốc cổ để bao nhiêu năm mà đi ra đâu mà để bảy năm mà xử ra xong cái gì xả đại nhân chưa ra đi làm chưa ra bà xử ra vừa đi về rồi đấy Aku biasa lah, tiada ni dong ni ngah caw, mesti ular gaya ramu. Cawku tu biasa ni apa cerita lu, berama mayu ni. Cawku, minta cawu bima, tuh dah apa macam ni.
Chết mà. Tôi là chú bí mà. Khăn giá là chết mà. Chết nhà mà. Khăn giá là chú bí mà. Lối chân là chú bí mà. Xuyên là chú bí mà. Á chú kẹt cảm chết mà. Tôi khu gì bà là ổ khăn mà. Nó bà rẻ rõ mà rẻ khăn nào có bà rẻ gà. Tôi xin đây nó đám bí rẻ gà là bia chân nhau. Ô đám bà rẻ sổ là mà ông ấy về nè. Ô tôi khu chú bí mà tôi khu chết thế lù ông ấy bà. Bên mặt trăng. The good you be my the good kid is around a man of Mongoro. The good you have been to the Garamari, much I wish him. The good you be my the good kid that would do this out diligent. The guy in Monday, should I be so much in American Havana, should I there come up? Naku, you do him like the good way to him. Tavian, he got a more look at Zamba, so I will ball out. บาลัวมาตะคู่เลยชื่อว่ามากว่าตะคู่เลยชื่อว่ามาဆိုတော့ဥစ္စာဘတ်တော်သာနာမှာ khăn giá rẻ xô lọ, nhìn ra chụp bì mà bác chết rồi. Nó đáp ứng thì khăn giá rẻ lấy chứ được hữu bác tăng là chưa lấy. Phải là miền này là chưa lấy mà. Miền này mà chỉ có bác hữu sinh bác chưa mà. Khăn giá rẻ quên là chưa hữu bác xô lọ thua giá. Khăn giá rẻ quên là chụp quá rẻ cả đi nhìn bác bó mê thuyền nhạc. Sát nạ bó mê. Thua giá rẻ lắm. Khăn giá rẻ quên là chụp quá rẻ nhìn bác bó mê. Đấy là bài chú mà nè ưu mong. Tân nà ưu bà gần ai chú. Còn con này bài chú mà. Chính là giả lắm. Cái tân nà bài chú của mình thì gà ra mà rồi kinh nhạc rưu bò. Ưu bà gà mà bò hình ai chú rồi thì rồi mẹ. Sẽ mì xì đâu. Thế bà giả lắm. Đấy là ưu bà gà mà tu chăng tân nà chăng ưu bà gà sổ rè chú đi ăn bò ưu. Cô đó chú đồ bà ưu bà gần ai chú mẹ. Then I should be the young man, I should be a machine who looked at me like one. Soon he and Babo now. They are Uber and Balajam. The who is you are, Master at the Javala. Get a guy, I mean, Uber and Chokwavi, Mongolo Marton and the Vinia Babo. Can't see in that moment. Mabo and I said, May I look at my bar shoe? ကံစီနာဝဖြစ်ပဲရှိယူပါတင်စင်နာလောကေသရတင်စင်နာလောကေတို့ဂရိပ္ပံပါဠိတော်မလာဘူးလားအဲ့တော့ဒီစေနာကဘာလို့วะဖြစ်ပြရှိရမယ်ဆိုတော့ဒီကာရမလို့ရှင်납ပလားဒါဖြင့်ကျွတ်ခုပါဠိရှိရမှာအပင်ပန်းကြီးတဲ့ဒီကာရမလို့ပေါ်ရတခုကိုရှိရမှာလားပေါ်ရတခုကိုရှိရမှာဆိုတော့ပေါ်ရတခုကဖြစ်ပြရှိတယ်ကမဖြစ်ဖြစ်သွားပေါ်ရတခုကရှိပြ ແມ່ນພິເບດກາລາຕົວເດກູຂັນດາອີອະເທດາກູຂັນນາບໍ່ລະແມ່ນກູຂັນດາອີອະເທກູກູຍານແນ່ແມ່ນດາກູອະເທກູກູອະເທກູເອົາລະວ່າຂໍຈັກວິປະຕະນາດາກະລະມະລູວິປະຕະນາສຸດາບາວ່າໄດ້ເປດິຊາຈາຫມັດວິປະຕະນາຊິເດວິປະຕະນາຊິເດສຸດາອຸຄະມາຕະລົງແນ່ແນ່ເມຍອອງບອກເບລູບອກວ່າແມ່ນ တင်းနာမအသေးကိုနိနာမအရှင်ကရှုသဘောပါတင်းနာမအသေးကိုဒါဖြင့်အသေးကိုအရှင်ကအကြည့်ခိုင်းတာပေါ်ရပါပါကကြည့်အသေးကိုအရှင်ကအကြည့်ခိုင်းတော့ဒီရှင်နေဒါကဒကာဓမ္မသာနာနောက်မှာပေါ်တဲ့စေဟောဒီစိတ်ကဖြစ်ပြရှုတာကပါဆိုကြမယ်ဒါဖြင့် ဒီကိလေသာဗုဒ္ဓအသက်ရှင်နေတယ်တပွဲလုံးဒကာဓမ္မတို့မြင်တဲ့ကိလေသာအသက်ရှင်နေတယ်ဥမ္မာကြားတဲ့ကိလေသာအသက်ရှင်နေတယ်ရှိပါစီတော့နော်ဒါကြတော့တင်းနေဆိုတော့မချုပ်ဘူးလားတင်းနေဆိုတော့ချုပ်သွားတဲ့ခါကျတော့ဒီကိလေသာအသက်ရှင်နေတာနောက်စိတ်မလာလို့ရှိရင်ဟောတော့လိုင်းတို့မောင်ကိုတို့သေးပြီးဆူကြမစိုးရပါဘူးအခုတော့ ဘုရားမသေးပါလိမ့်ငလုံးလို့မေးတဲ့ခါကျတော့ဒကာဓမ္မတို့ရှုတဲ့စိတ်ပေါ်လာလို့ဘယ်လိုမှကြောင်ရှုတဲ့စိတ်ပေါ်လာဘူးကံမရှင်းရလားဒါဖြင့်
ชุเรสิกบ่ล่ะลูกสู่ดาธรรมะเนี่ยตีတော့อ๋อชุเรสิกကလေးเนี่ยอัตถิญญ์นี่เลยสู่ดาก็ยิ้มอยู่ชุเรสิกก็ไม่ได้นี่สู่ไปก็ล่ะชุบกว่าได้ขาจ้ะเนี่ยได้สู่ดาไปนี่ญาติมาตู่ท้องจันได้ธรรมะรู้เวรณาพอเปาะจนได้สิกบ่มาบ่ครับบ่เลยล่ะบ่เลยอะไรล่ะได้สิมาล่ะแต่ตู่มาล่ะแก่ขับป่าวแต่ตู่เมย์สู่ดาไปจ้ะล่ะ ဒါဖြင့်ဒကာဓမ္မအသေးကိုအရှင်ကရှိပါဘယ်လိုမှကြောက်ဘုရားသနာဆိုတာဘာပါလဲဘောင်းနေအသေးကိုအရှင်ကကြည့်တာမှတပါတခြားဘာလို့ဘာမှမရှိဘူးဆိုတော့ဒါမကိုယ်တို့ကောင်းကောင်းကြည့်နေပါလားဒါဖြင့်မိမိအသေးကိုမိမိအနေကရှိပါ ရှင်းမလားမိမိအသေးကိုမိမိအနေကရှိပါဆိုတော့အရှင်ကရှိပါဆိုတော့တဘောပါပဲ။ဒါရင်တော့ဖြင့်ဒီခန္ဓာထဲမှာပဲကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ရှုဆိုရင်ဟုတ်။ဒိဋ္ဌိမကိုက်ဘူးလား။ကိုယ်ခန္ဓာကိုကိုယ်ဉာဏ်နဲ့ရှုတော့ကိုယ်ခန္ဓာကနေစားကိုယ်ဉာဏ်ကကိုယ်ခန္ဓာကကိုယ်ဉာဏ်ကအဲဒီလိုသွားလိုက်တော့ပရိစ္ဆေသမုပ္ပါဒ်ကြီးကပေါ်ခြင်းတွေ့ပေါ် ဒါကရမရညာနောက်ကလိုက်ရှင်းမလားပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးရတော့သူဘယ်ခါမှမဆိုအိတ်နေလဲတစိပိတစိပြင့်နေမှာပဲတေယုပိတေယုပြင့်နေမှာပဲဆိုတာသိကြဗလားသိပါဘူးအဲ့ဒါညာမလိုက်မိလို့ရှင်းပရိစ္ဆေသမုပ္ပါဒ်ဆက်တယ်ဘယ်လိုမှကြောက်ညာလိုက်ပရိစ္ဆေသမုပ္ပါဒ်ပြတ်တယ်ဆိုတာသိကြဗလားသိပါဘူးကောင်းပြီဒါရင်ပရိစ္ဆေသမုပ္ပါဒ်ပြတ်တော့ဟို ဒီဘက်ကပြသွားတာလဲဘာသစ္စာလဲအဲဒါဖြင့်ဒုက္ခပြတ်တာဆိုတာဘောဓမ္မတို့ဘာဆိုကြလဲဓမ္မတို့ဥပဒနာရှုဆိုတာကိုယ်ဒုက္ခကိုဖြတ်နေတာရှင်းကြလားအမျိုးမျိုးပြောနေတယ်တော့ဓမ္မတို့အမျိုးမျိုးပြောနေတယ်တဲ့ဒါကသဘောတော့သဘောတည်းပဲချင်လွယ်မြင်လွယ်အောင်အမျိုးမျိုးပြောနေတယ်တဲ့ဓမ္မတို့ဥပဒနာရှုတာဘာလို့တာတော့မေးရင်မနဲ့ပြကြ သင်္ကြန်ကြီးပါဒါလေးကဝေဒနာလေးရှိတယ်နော်ဝေဒနာလေးရှိတော့ဝေဒနာလေးကဖြစ်ဖြစ်ရှုတာကမဲ့ပဲလို့နောက်ကမလဲရဘူးအဲ့တော့ဥပမာကလေးကြည့်လိုက်ဘောင်းတော်ရမောင်ကိုယ်တော့ကြည့်လိုက်တာပေါ့ဝေဒနာဖြစ်เสียတဏှာဆိုတော့ဒုက္ခဖြစ်ကြောင်းတစ်ခုလာလေရဲ့ဥပါဒံရောဥပါဒံကံနေရောဝိနည်းကြောင့်ဒုံးလို့မဲတဲ့အခါကျတော့ရှင်ဒုက္ခဖြစ်ကြောင်းလည်းဖြတ်တယ်ဒုက္ခဖြစ်ကြိုးလည်းဖ
ဒုက္ခဖြစ်ကြောင်းဖြစ်တယ်ဆိုတာဖြတ်တယ်လို့ဆိုရဲကဘုန်းကြီးတရားဓမ္မတွေကဒုက္ခဖြစ်ကြောင်းသူပြည့်เสียလို့သေးလားသေပါဘူးအဲ့ဒါကြောင့်ဝိပဿနာလုပ်ပြီးဒုက္ခကိုကုံဆုံးအောင်လုပ်တဲ့အလုပ်ဝိပဿနာလုပ်ကြပါလေဘုန်းကြီးများတိုက်တွန်းဘုရားကတိုက်တွန်းဘယ်နဲ့ကြောင့်တိုက်တွန်းပါလဲမလို့ဆိုတော့ကိုဒုက္ခကိုသိမ်းရပါလို့ပြောတာသဘောပါကြဘယ်လိုပါကြပါ ဒုက္ခကိုသိမ်းတာဆိုတော့ဒကာဓမ္မတို့နင်းနေသိမ်းတာကောင်းကြလားမြန်မြန်သိမ်းတာကောင်းလို့ရှိရင်ဖြင့်ဒကာဓမ္မတို့ပြီးတယ်ဘုရားမှာသိမ်းလိုက်ကြဘယ်လိုသတိပေးပါလိမ့်ပြီးတယ်ဘုရားမှာဖြင့်ခွင်းတို့ဒကာဓမ္မတွေသိမ်းပြအောင်သိမ်းလိုက်ပါဆိုတာကိုဖြင့်လေးစားစွာနဲ့ပဲဒီတရားပြင်ဘဝနေပြီးတိုက်တွန်းပါလေခင်ဗျားတို့ကနင်းနေလေးမှဒီမမကွန်းလိုက်လို့ရှိရင်ဖြင့် ဝိနာပစ္စယတနာဆိုတာဟာဘယ်နည်းနဲ့မှဖြတ်လို့မရတော့ရပါဗျာတနာပစ္စယဥပါဒံဟောဥပါဒနာပစ္စယကမ္မဘောကမ္မဘောပစ္စယနှုတ်ဘောဇာတိပြန်လို့ဖြတ်လို့ဒါဖြင့်ကျွတ်တို့ကဒုက္ခဖြတ်ပေးမဲ့တရားဘယ်တရားလုံးဆိုတော့ဝိပဿနာမယ်ရှင်းကြလားရှင်းပါပြီကျွတ်တို့ဒုက္ခဖြတ်ပေးမဲ့တရားဘယ်တရားပါလဲဝိပဿနာမဲ့ဆိုတာသိကြပါလား ဝိပဿနာမဲ့မပါဘဲနဲ့လည်းမဆုံးနိုင်လို့ပုဗ္ဗေမဲ့ရပါရပါရှင်းမလားဒါဖြင့်ဒီတရားလေးဟာဒကာဓမ္မကမဲ့မဝင်လို့ရှိရင်ဖြင့်ဖြစ်လည်းဖြစ်တယ်ပြည့်လည်းပြည့်တယ်မဆုံးနိုင်ဘူးလားပြုရဖြစ်ကောင်းဖြစ်တာကနောက်ကြောင်းချိန်မယ်ဗျမရှိပါဘူးလားနောက်ကြောင်းတစ်ခုကြောင့်သူပါလဲပါလဲကွာဖြစ်ရနောက်ကြောင်းချုပ်သွားရင်ဖြစ်ပါဘူးချုပ်သွားမယ်ဒါဖြင့်သူဒီတရားလေးဟာ
Sau đó, xin lắp dưới đây đi à. Bia lắp dưới đây đi à. Xin lắp dưới đây à. Ồ, nào chóng là tụ lưu lại đó. Xin mà về. Cũng mà về ngay sau đó phát tạc lưu lại đó. Xin phú lắp được. Đã lẽ phát tạc. Phát tạc bị tìa về ngay thả bà lắm. Ê, đi về ngay lấy ạ. Gái mà được. Xin lắp dưới đây là. Ê, cứ rưu lắp dưới đây bà lên đó. Phát tạc lắp dưới đây sau đó. Ồ, tụ phía bên phá về. Ở cái hồi đó pháp giáo này chúc tòa được xin, ốc chung mà về thì quên nà lý à. Chúc mà về thì là tế giá là. Ê đó, nà lý à, thiết giả của lại khám giá rồi tế, tu chết lộ, tu chết. Mà tế giả, tu chúc lộ, tu chúc lộ, pháp giáo chúc lộ, quên nà chúc tế rồi, đại rõ mà lý, mà tế là. Vì đó, đại rõ mà lý là nà nà, thiết giả của lại đi tía lý, thiết thầy lộ, thiết tế. Quên nà lý à lý, bây giờ sợ chá bà. Biết đàn đó, có khi nè, chết đây sửa ra cái gà mà đi, khăn hồ đó mà yà lại quên hà lại, nà lại quên hà lại, chết đây sửa ra cô gà. Ồ, cái gà mà đủ, đi đi hà lại à, bế khám mà sửa, chết đây để dòng bỏ lại em chết mà. Thế bỏ chứ, chết đây để dòng bỏ lại, chết đây để dòng bỏ lại, chết đây để dòng bỏ lại, chết mà về sửa ra đi được chứ. Lúc này đi đây mà khai nghe đi à lên mà xíu, mía lê đi à hông? Khai nghe đi à? Mía lê đi à? Ê, khai nghe đi à mà xíu, xô rê cô gà, đi gà râm hà rô, tất ra đi thịt lô tòa. Tô bó chá hả? Ê, mía lê đi à mà xíu, xô rê là tất ra đi thịt lô hula. Đi chăm xí lô, đi chăm xí rê gà lạ bà lăng đô xa chuyên nè phá bê. Hông là, đi chăm xô tòa lô chuyên là đi chú đi à bà nè. Chúc quá mà về sửa ra tí thật chuyện này. Thế gái ra mà rủ, khai nè mê rè sửa ra dư lưu yà thiệt. Ê rì rè quá tất ra rì rì lúc bà bì sửa thật chuyện. Ồ, chông chì rì, chú phít thế, sửa rò. Đi chông chì rì, đi chú phít thế, sửa rò. Thì chá mà chắc quá thì. Chắc mà quá ra hụt tí lại thật chuyện này. Ô xì ra rì rì lúc bà bì. Thế chá mà bà gái ra mà rì rà chuyện này nà gà. Xin sáng ra hô nì rè lù, mà lì xâm. Bà rù gà bà rù hô nì rà vè. Xin sáng ra hô nì rà, đà bì lùi xin, tù xù lì mè. Xù lùi xin, tà khá rì yàn nà xì lì mè. Kè rà gà rù mà rù, đi chông xì hìn, đi chú hà. Phát tạp xì hìn. Vì rà nà phía tè xù rà tùy chè chà. Vì rà tùy lùi xin, bà rà gà rù mà rù. Ô chông xì lù, chú chít tà bè lù, tùy lùi lùi xin, bà rà rì xì xin rù. Ô thế ra đi xin đi yam à, thế ra mà rồi, nào à mà bố út biết đoạt được rồi, yêu lụy à đi, nghe à cái quả ba đi đi xin đoạt, ô thế ra đi đi xin đoạt rồi, xui rồi, thế ra mà rồi, à bây giờ đâu mới biết cả nó, ba biết đâu vậy, à bây giờ đâu mới biết để xui rồi, công công chín rồi, không à, phát ra là chung mà chụp chụp vào chụp vào, người nào cái này, ô. Mà chóng chúc đó, lại đi quên nà lì à, chúc đó là về lù. Phụ yên được gái rơ mà rì, nhàn em à, ta tìm mù nè xin thà mà nó. Ây kè rù xin thà lì đè khá chá rò. Xin thà lì đà bò, ô chóng chúc đó, chú chúc đó xà là về. Sư thật chín, khai nế là xì tì à. À chóng chúc yên. Ây là khai nế là xì tì à. Ây khai nế là mà xì vù lù tì lì đò, về lì đi xin thà. Ây. Thế gà râm hà, chóng chú sát đà mẹ ngay lùi xì yên, ô xì ra đi thì bẹp bà. Tư thì cháu râm hà bà, ô kèm hông, nà lông nghe bì hông nè kè. Chóng chóng, chú sát đà mẹ ngay lùi xì yên, bè rì đi xì nè. Chóng chú lù, chú tì à là mà chú bè mà nè nè mù sù lù, bè xì tù à lè lù tì yên hò. Thế gà râm hà rì, đi nà lông hà, kèm nhà rì, tất tòn dì à lông hà bà là rì, tất ra đi thì, ô xì ra đi thì gò, chí chè sát đà nè bè lù. Xong rồi chứ chá bà. Đã chá bình mà vô bà dân hà chú lùi chê, mẹ mà xây được bà cũng mì xì bù. Đó bà bà lắm. Đã chá bình mà vô bà dân hà chú lùi chê. Ê, tê tê chá chá mạ bà mẹ nhàng phô nhàng, ế gàm bánh bánh yá yá mẹ, sô rè vô xá. Đó gà răng hà rù bà mạ thang yá mẹ xì nè, nó. Ê rà phê, hát tà ngà vô yên hà biểu tạp xì, vô kè mò vi, vô yên hà biểu xì à tàn hà, mà là vô lạc. Vì nà, biết gì à tên là, vì nà biết lời chuyện, nó gặp tên là gặp. Thì à bà bè sửa đó, chóng xin lúc. Bà rì đi xin lúc.
ตัวเนี่ยล่ะมันก็ปัดตัวให้ไล่ใช่ป่ะอาจารย์ผิดลูกอยู่ผิดแล้วอาจารย์ชื่อเสร็จไม่รู้ล่ะไอ้นี่เราอาจารย์ชื่อเสร็จนี่ล่ะเนี่ยเพียงไม่ใช่ผู้รู้อยู่ได้อุเสรได้ที่อ่ะเสร็จไม่รู้ล่ะใช่ป่ะเตติชาๆมาป่ะเนาะแกเรามาดูเตชามาป่ะเวรณะพิจารณาซะတော့เวรณะจังตนาผิดတယ်လို့သိရရလို့ရှင်းပဲပဲလေးကြီးရှင်းတော့ เวลาชุบตัวเลยจริงแหละดีตนาแหละตุตะคิงก็ชุบก็ตูจั่วแล้วชุบก็တော့มาเว้ยสรแล้วก็ไม่เตชาอยู่ล่ะเตชาครับได้จ้ะแล้วเวรฤทธิ์ရှင်ตัวแล้วตอบีตะหลอกสรเองดกาธรรมะตะหลอกสรเองเค้าเนี่ยตะตระอุเสราเสียมิเค้าเนี่ยไอ้สิทธิ์นี่อ่ะตะเนลงปะเหนียวตะเนลงปะบีกันแล้วแห่เหนียวอ๋อเจ้าชื่อหลูเจ้าชุบนี่ล่ะเว้ยอาจารย์ชุบหลูเจ้าชุบนี่ล่ะเว้ยมาตะบ้าบาชีดีหลู တနေ့လုံးပါနေတနေ့လုံးပါနေတရားဓမ္မတွေစိတ်တွေကတော့မရမနာပါပဲဟုတ်ကဲ့မောင်စိတ်တွေကဘယ်လိုပါလိမ့်မရမနာဖြစ်ပြီဒီကလာနေညားတော့လေအော်အကြောင်းဖြစ်တော့ပါတယ်အကြောင်းဖြစ်လို့အကျိုးဖြစ်နေတာပဲလို့ခင်ဗျားတို့ညာနေရှင်းမလားနောက်ပြည့်စည်သွားပြန်တော့လည်းဘယ်လိုဆိုကြပါအကြောင်းရှုလို့အကျိုးရှုတာပဲလို့သိသွားပြန်တော့လေတရားဓမ္မတို့ဥစ္စေကတက္ကရာလေးကြီးရှိပါသလို့ ခိုင်နေတယ်လို့ယူစရာအကြောင်းမြင်လေရလားမြင်ပါဘူးခိုင်နေတယ်လို့ယူစရာအကြောင်းကိုမမြင်ပါဘူးဆိုတော့ကျင်နေကြဒါဖြင့်တရားဓမ္မကတက္ကရာဥစ္စေတာယနေ့ရှင်းမလားရှင်းပါဘူးအဲတစ်ခေါက်ပြန်မေးမယ်တစ်ခေါက်ပြန်မေးမယ်ပြီးမှဥပဒနာရှင်နေပြကျိုးကျိုးဆက်ဆက်မှတ်ပါတရားဓမ္မတို့ဒီနေ့ဥစ္စာကအလုံးမလုံးခင်ရှင်းတဲ့နေကိုဥက္ကမောင်ပြနေပါဘူးခင်ဗျာကျေတော်ဥစ္စာရင်တော့ဘာပြနေ အလုံးမလို့ခင်ရှင်းနေရှင်းဖို့ရနေကိုပြလုံးပုံတော့အလွယ်လေးလုံးပုံကလည်းရှိရုံပဲမလို့ခင်ကရှင်းရတာအိမ်မော်တက်နေရတယ်နဲ့အိမ်ဆောက်ရတာဥက္ကမောင်ဘယ်လိုပဲကြာတယ်ရှင်းပါဘူးဒီမှာအိမ်ဆောက်နေရတာကြားနေတာတရားဓမ္မတော့မဲ့ညံဖွညာအိမ်မော်တက်ဖွညာအလွယ်လေးပါနော်သဘောပါကြခင်ဗျာအခုရှင်းပိုင်းကရှင်းနေတာဒိဋ္ဌိပဲနှစ်ပါးရှင်းနေတယ်ခင်ဗျာအဲဒါပြန်တရားဓမ္မ တဏှာနဲ့ဥပါဒံဥပါဒံနဲ့ကံလို့ပါတော့ဒါကဥပါဒံရှိနေကံလာတော့မယ်မလာဘူးလားဒါဖြင့်တကယ်ဥပါဒံဖြစ်ခြင်းကြောင့်ဥပါဒံကခြေစူးပြုသောကြောင့်ကံဖြစ်ရတယ်ပြီးကြပါလားဥပါဒံကခြေစူးပြုသောကြောင့်ကံပဲဖြစ်ခြင်းဟောအကြောင်းကျိုးကဆက်တကူပြတ်သွားတာမဟုတ်ဘူးရင်းမိကြဆက်သွားတာပြတ်သလား ဒေရှာစဉ်းစားကြပါတယ်ခရမတို့ဥပါဒံရှိနေလို့ချင်းဥပါဒနာဖြစ်เสียကံမဘောဆိုသဖြင့်ဥပါဒံဖြစ်လို့ချင်းကံဖြစ်ပါဘူးဒါကြောင့်တရားဓမ္မတွေဟိုဘုံမှာပြည့်စုံနေရဈေးဘုံမှာပြည့်စုံနေရဆိုတော့ဒီဥပါဒံမပြုတ်တယ်အတွက်ဒီကံပေါ်ပေါ်လာဟုတ်လားအဲ့ဒါကံကနေပြည့်စုံပြီးပြစ်ချရတာပဲမချပဲဘူးလားအဲ့ဒါလူရင်ကဘယ်လိုပါလဲမလဲဆိုတော့ရေးမိဗလားဥပါဒံမပြုတ်လို့ကံမပြုတ်တယ် ကံမပြုတ်လို့ကျွတ်တို့ပြစ်ချကြလို့ခံရတယ်ရှင်းမလားဥပါဒံမပြုတ်တော့ကံမပြုတ်တော့ပြစ်ချရလို့ပြိတိနေရရတယ်ခံရရတယ်ဆိုတာဒကာဓမ္မတွေသိကြဗလားသိကြဒါဖြင့်ဒကာဓမ္မတို့ဥပါဒံချုပ်မှကံချုပ်ဥက္ကမောင်ပါတယ်ဥပါဒံရှိနေဒါဖြင့် ဥပါဒနာဖြစ်เสียကံမဘောလို့သိလိုက်တော့ဥပါဒနာဒီလိုအကြောင်းကြောင့်ကံမှာကံဖြစ်ရတယ်ဆိုတာသိသဖြင့်ဘယ်ဒိဋ္ဌိရှင်သလိုဟိုတော့ပိုင်နေတရားဘုရားမှာတရားဓမ္မတွေတော်တော့ကိုပိုင်တော့ပြီဥပါဒံဖြစ်လို့ကံဖြစ်ရတာပဲမှန်ပါဘူးဒီလိုသိလိုက်တော့ဘာဒိဋ္ဌိရှင်သွားပြတ်သေးရလားမပြတ်တာသေးချမ်းသွားဘူးလားခင်ဗျာဒါဖြင့်နိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်များကြတော့ တရားဓမ္မတို့ဥပါဒံကချုပ်သွားတော့ဘယ်နဲ့တော့ကံကချုပ်သွားတဲ့အခါဒီဘက်ထပ်ပေါ်သေးရဲ့မပေါ်ပါဘူးမပေါ်တာတော့လည်းရှင်းပြန်ဩဥပါဒံချုပ်ရင်ကံချုပ်တာပဲလို့သိသဖြင့်ဘာဒိဋ္ဌိရှင်သွားတယ်အဲအဲ့ဒါဒိဋ္ဌိနှစ်ခုလည်းရှင်းပါရောတရားဓမ္မတို့ဒီဘက်ကနိဗ္ဗာန်သဘောကြမှန်ပါဘူးသဘောကြဘူးကြပါဘူးဒီဘက်ကနိဗ္ဗာန်သေချာသဘောကြတော့ဩဒီအကြောင်းလေးချုပ်တဲ့အတွက် အကျိုးတရားဆိုတာဒီမပေါ်တော့ဘူးဒုက္ခအကျိုးတရားတွေမပေါ်တော့ဘူးဒုက္ခချုပ်ငိမ့်တာဒါပေါ်တော့တယ်လို့မလားဘူးလားမှန်ပါပါဘုရားကျေနပ်ကြပါဘုရားဘောင်းလေဒီဥပါဒံလေးချုပ်သွားတဲ့အဲကံချုပ်တယ်ကံချုပ်ခြင်းကြောင့်နိဗ္ဗာန်ပေါ်တယ်ဆိုတာတော့မသိဘူးလားသိပါပါအဲ့တော့ကံချုပ်ခြင်းကြောင့်နိဗ္ဗာန်ပေါ်တယ်လို့သိကြပြန်တော့တရားဓမ္မတို့ဩော်ဒီ
ဘုရားကံကုန်တဲ့ကာလပါလုံးမှာပြန်ကံကလည်းအကျိုးပေးနိုင်မယ်ဆိုရင်ပြန်နိဗ္ဗာန်မရတော့ဘူးပေါ့။ဟုတ်ပါဘူး။ကျေနပ်ကြ။ဒါဖြင့်ဥပါရံချုပ်မှာလဲ။မှန်ပါဘူး။အဲဥပါရံချုပ်မှာကံချုပ်မယ်သိတဲ့ဖြင့်ဒကာရမတွေဘယ်လိမ့်စံပါလဲ။ဥပါရံဖြစ်လို့ကံဖြစ်တယ်လို့သိရင်နေရာကြပါပြီဒကာရမတွေ။ဒါဖြင့်ဥပါဒနာရှုတော့ခင်ဗျားတို့ပေါ်ရရှုတော့ကြိုက်ပြီ။ဒကာရမတို့ ဘုရားကရှင်နေတဲ့နောက်မှာသဗ္ဗရာဥစေရာဖြုတ်ပြီ။သဗ္ဗရာဥစေရာဖြုတ်တဲ့အခါကျတော့အလိုလိုပါတော့ပြီ။ဒကာရမရှိတော့ပါဘူးဆိုတော့မှတ်လိုက်တာပေါ့။အခုသင်ညာနဲ့ညာကြပရိညာနဲ့ဖြုတ်ပြီးပါပြီတဲ့။ဘွားမှုနဲ့ဖြုတ်ပါအောင်ကဘွားမှုလောက်ဟာလဲဖြုတ်တယ်လို့ပဲဆိုတယ်လဲမှတ်ထားကြပေါ့။ဘွားမှုလောက်ဟာဖြုတ်တယ်လို့ပဲဆိုတာမှတ်တာက ဒါဘုန်းကြီးဟောနေတယ်လို့မောင်းမွေးပါနဲ့ရှင်အာနန္ဒာကရှင်သန္ဒဟောနေတယ်လို့မှတ်ပါနော်ဒါသူ့အထုကိုထုတ်ပြနေတာကောင်းပြီဒါဖြင့်ဒကာရမတို့ခမည်းတော်သန္တာမှာညီနဲ့စိတ်ကလေးပေါ်ပါလိမ့်မယ်နော်ကြားတဲ့စိတ်ကလေးရောပေါ်ပါဘူးနှာခေါင်းနဲ့နားနဲ့စိတ်ကလေးပေါ်ပါဘူးလျှာစားတဲ့စိတ်ကလေးပေါ်ပါဘူးကိုယ်ပေါ်မှာရားရံတဲ့စိတ်ကလေးပေါ်ပါဘူးအင်းကိုယ်ပေါ်မှာကောင်းတဲ့စိ
ပြင်းတဲ့6ရောင်းဘယ်နဲ့ဆိုကြောက်ပြင်းတဲ့6ဒါရှိရလိမ့်မယ်နော်အဲ့တော့ဘုန်းကြီးတို့ဒီကရမတွေတော့မေတ္တာကလည်းရှိသားကြောက်မှုနာဝါကလည်းဒုစရာကပြောနိုင်ဆိုနိုင်မှလည်းဖို့တန်တာဖြစ်နေတော့ဒီ6ခုကဒီကရမတွေသူပြင်းနေဖြစ်သလားတခုတည်းပဲဖြစ်လိမ့်ရှိတယ်အဲတခုတည်းကိုလိုက်ရှုပါဖြစ်ကောင်းတာကဘယ်နှခု ဖြစ်ပေါ်နိုင်တာကတော့ဖြစ်ပေါ်နိုင်တာတခုတည်းဖြစ်ကောင်းတာကဖြင့်အင်းဒကာရမတို့ဖြစ်ပေါ်နိုင်တာကတော့ဖြင့်အေးဒါကဖြစ်ကောင်းတာကသူ့ဉာဏ်နဲ့သူဖြစ်ကောင်းတာကခန္ဓာကိုယ်ရှိနေဒီ၆စိတ်မပေါ်ရင်မဖြစ်ဘူးတဝကြဘုရားကဖြစ်စိတ်တကယ်နဲ့ပေါ်သလားဒီစိတ်တည်းပေါ်ရတာအေးအဲ့ဒီစိတ်ကိုကျွတ်တော့ကဒီကနေမှတ်နေလိုက်ရရှင်းမလားဘာလို့လဲရမှာပါလဲ နစိတ်လဲရမှာလားတစိတ်လဲရမှာအဲ့ဒါစိတ်တာနုပဒနာဒီကစိတ်တာဒီကနုပဒနာရှင်းမလားချုပ်သွားတာလေးကဘာပါလဲစိတ်တာဒီကရှုတာကအဲ့ဒါစိတ်တာနဲ့အနုပဒနာနဲ့ပေါင်းလိုက်တော့စိတ်တာနုပဒနာတပည့်ကြဆက်ပါစိတ်တာနုပဒနာဖြစ်ပုံကိုရှင်းရမလားအဲ့တော့ဒီစိတ်ဖြစ်တာကိုဒီကမသိဘဲနေလို့ရှိရင်စိတ်တာနုပဒနာမဟုတ်တော့ ပရိသတ်ဘုရားချက်သွားတယ်ချက်သွားတော့မြင်တယ်လို့ကျင်တယ်ဆွဲလန်းတယ်ဒီဘက်သွားရတယ်မသွားဘူးလားအဲ့ဒါငံကြောက်စရာမကောင်းဘူးလားအေးဒါကြောင့်စိတ်တာနုပဒနာဖြစ်အောင်လုပ်ပါဘယ်လိုပါပါလဲချုပ်ပြသွားတာလေးကစိတ်တာရှုတာကချုပ်ပြသွားတဲ့စိတ်ကလေးကအင်းရှုတဲ့ဉာဏ်လေးတွေက ညာကြရတဲ့ဓမ္မကခင်ဗျားတို့ပဲရှင်းရှင်းပြပြနေပါပါပါတယ်နော်ဒါလေးတွေကိုဖြစ်ပြတာမြင်လို့ရှိရင်ဒီငါးပါးမပေါ်ပါဘူးဒီငါးပါးမြင်တာကြီးပဲမှပုဂ္ဂိုလ်ကတော့ကမြင်တာဟုတ်သေးရဲ့လားမှန်ပါပါဘုရားဒါအိမ်တခါတည်းနေထားကြပါဒကာဓမ္မတွေဩစိတ်တန်ဥပဒနာဆိုတာဒီဖြစ်ကောင်းတာ၆ခုဖြစ်ပေါ်တာတစ်ခုပဲတစ်ခုတို့လိုက်နေရမှာပဲဆိုတာသဘောကျ ကောင်းမေတ္တာသွားလေပါအောင်ဒါကပြင်းရဲ့ပဲဆိုတော့အတွင်းရဲ့ကိုတစ်ခါချပြောပြန်လေရက်ကချသွားလို့တခါဒီလောဘတွေဝန်းနေမပေါ်ဘူးလေပေါ်ပါဘူးတော့ဝန်းနေမှာပေါ်တခါဒီဒေါသတွေရောပေါ်ပါဘူးတခါဒီဝိသိကိစ္စာတန်လျက်ရှိတဲ့ဥဒိစ္စတို့ဝိသိကိစ္စတို့ကောင်ပေါ်ဘူးလားအဲ့ဒါမောဟခေါ်တာပဲဒါမောဟခေါ်တာဝိသိကိစ္စဥဒိစ္စမောဟခေါ်တာရင်းမိပဲကောင်းပြီတခါဒီကျတော့လူကျင်သားမြင်တဲ့အာလော
ကျင်းမလား
A dwe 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 เลยทั่วอัธุเดเสยเลเปลี่ยนไฉ่เดเสยไม่ใช่หรอกเอ้าล่ะก็หรอดิปรุมะไม่ใช่รู้ဆိုလို့ရှင်เนี่ยไอ้นี่ตรงตรุณะคู่โกตรุณะคู่อ่ะสร้างชอกเค้าเนี่ยတော့မပုတ်အောင်မတော့အောင်စောင်းချောင်းနေတာตรุณะคู่ပဲရှင်းမလားမပုတ်အောင်မတော့အောင်စောင်းချောင်းနေတာကทั่วอัธุเดเสยဝင်အောင်เออเลก็ทั่วอัธุเดเสยเลก็ไฉ่เดเสยเลก็ทุบเดเสยเลก็ไฉ่เดเสยตะบะจ๊ะ ဒါကတော့ဘာစိတ်ကိုခေါ်ကြမလို့အင်းတဲ့စိတ်နဲ့ကူဘာကြောင့်အင်းတဲ့စိတ်ကမနှုံးနိုင်တော့မှကိုယ်ရဲ့ဆွားကြုံဆိုတော့သူတို့ကတပြင်းခင်ဗျားတို့စားမှုလားမရှိသောမှုလားမရှိဘူးဆိုတော့အားတဲ့အချိန်တိုင်းမှာသူတို့နှစ်ခုနဲ့နေတာပဲထွာမှာထုတ်တဲ့စိတ်ဝင်အားထုတ်တဲ့စိတ်ဒါလည်းမနေကြဘူးလားအဲ့ဒါကဓမ္မတို့ဩော်ဒါပြင်အင်းတဲ့ကနှစ်ခုပါကလားဆိုတော့မပေါ်သေးဘူး အဲ့ဒီတော့အိန္ဒနကုပါလဲဂျိုင်းများပေါ်တာတခုစီပဲဒါပြင်ဒကာဓမ္မတွေရှုစရာစိတ်ဒီရှုခံတဲ့တရားတွေအခုရှင်းပြလိုက်တဲ့အခါပြင်ရတဲ့ကဘယ်လောက်အတွင်းရတဲ့ကအတွင်းအိန္ဒကမှန်ပါဘောင်းလိုက်တဲ့ကဘယ်လောက်ဖြစ်ဒီ73ကိုဒါခင်ဗျားတို့ကမဲခင်9ပါးနဲ့ပေါ်ရတာလိုက်ရှုပါတော့လို့ဆရာဘုန်းကြီးကနှိပ်ပေးလိုက်ပါတယ်မဲခင်9ပါးနဲ့ခင်ဗျားတို့ ชุบตาไปบ่าเปอยาตาไล่ชุบเปอยาไล่ซะတော့เป็นทุกข์บ่มาบ่าเลยดาဖြင့်ญาติธรรมะတို့ตะคู่เด้อโหมแม่นไล่เนี่ยเลยရှင်ဖြင့်ตะคู่ก็ผิดเปยชุบตาก็แม้ตะคู่ก็ผิดเปยชุบตาเอ้ยแม้ปอไรแม้ปอไรตันเตยสกั้นตันนี่เลยโหมไล่ชะมาแม้ปอไรแม้ปอไรตันเตยสกั้นตันนี่เลยဆိုတော့ตันเตยဆိုတာก็ทุกข์เสร็จเลยดาตันตระขอเด้อ ရှင်းမလားဒုက္ခဆက်လေတာဟုတ်ပါဘူးအဲ့ဒီတန်ဃရာကိုခမည်းတော်ရှုရမဲ့ကမှာဖြတ်မပေးရင်ဘယ်သူကဖြတ်ပေးမလဲရှင်းကြပါလားခမည်းတော်ရှုရဖြတ်ပေးရှုရမဲ့ကဖြတ်ပေးရတာပဲဆိုတာကျင်နိုင်ကြပါလားဒါရင်ဘုန်းကြီးတို့ဓမ္မတွေရှုရဆန်းပါဆိုတဲ့ဥစ္စာဘုန်းကြီးကတိုက်တွန်းရမှာလားကိုယ်ဒုက္ခကိုယ်သိနေတဲ့အလုံးကိုဘိုးကြီးကြီးရမှာလားဆိုတာဝေဖန်လား ရှင်းကြပါလားကိုယ်ဒုက္ခကိုယ်သိနာမှာဘုရားအရေးကြီးရမှာဘုရားဘုရားဘုရားရေးကိုကြည့်လို့ရှင်ဘုရားဘုရားလို့ခင်ဗျားတို့ရေးခင်ဗျားတို့ဒုက္ခခင်ဗျားတို့သိနေရောအဲခင်ဗျားတို့ကခင်ဗျားတို့လောက်အောင်မယ်ဆိုတော့သိကြပါလားသိကြပါဘူးအေးဒါကြောင့်ဘုရားအတ္တဟိအတ္တနောနာထော အတ္တရဟတ္တရောမိမိလောက်ကားကမဂ္ဂင်တွေနဲ့အတ္တရောမိမိနာထောကိုးကွယ်ရမယ်။ဘယ်တော့ကတော့သူဒီနာထောကိုးကွယ်ရသည်ကောပြရဘယ်မှာသာလင်းဖြစ်နေရနည်း။အဲ့ဒါတွေထောက်ကြည့်တဲ့ခါကျတော့မှဘုန်းကြီးတို့ဓမ္မတွေမှာဩကိုယ်ကအားကိုးရမယ်ဆိုတာဒီအထယ်ကြီးကြီးပြောနေကြ။ရှင်းမလား။ပါပြောနေကြ။သူ့ကျမ်းမှာပါစေ။သူ့ကျမ်းမှာသူ့ပဲအားကိုးနေရတယ်ဆိုတော့ဘယ်လိုက်က ဘာကြောင့်လဲကတော့ဘာကြောင့်လဲကတော့မေးခွန်းထုတ်တော့မှာအနိစ္စကြီးအာကုန်ဘယ်လိုဆိုရမလဲမေးခွန်းမှာတက်တယ်ဒီကခိုင်းရောက်ကြီးကိုအာကုန်နေပါတယ်ဆိုရင်တော့ဖြင့်ခိုင်းရောက်ပြုတ်ကြတယ်နဲ့သူဟာတရားရှာတော့မယ်မသေးပါဘူးလားသေးပါဘူးအဲ့ဒါဒကာဓမ္မတွေလည်းခန္ဓာကိုယ်ကြီးကိုသာအာကုန်နေကြတော့မယ်ဆိုခန္ဓာကိုယ်ကခုနကပြောခဲ့တဲ့ခိုင်းရောက်ကြီးပါပဲနော် ခိုင်းကြလို့ဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဆိုရတယ်လို့ခန္ဓာကိုယ်ကအနိစ္စကြီးသဘောကျအဲ့ဒီအနိစ္စကြီးအာကုန်နေတော့ဒီလိုဖြစ်လိုက်မယ်ကြုံမထင်ဘူးဆိုတာမလားဘူးဒါပါဖြစ်ရင်ခိုင်းကြပြုတ်ကြရိမ့်မိကြပါလားဘာပြုတ်ကြအဲ့တော့ခန္ဓာကိုယ်ထဲမှာဖြင့်အာကုန်ကြတခုမှမရှိဘူးသာသနာ့ရင်းဖြစ်တယ်မဲ့ပဲအာကုန်ကြပါတော့သဘောပါကြခန္ဓာကိုယ်ထဲမှာဖြင့်အာကုန်မဲ့ပဲအာက
ဥမ္မာမှာအစင်းသားကြီးမှာခင်ဗျားတို့ရှာထားတဲ့ပစ္စည်းတွေမရမကဟိုကဒဲလာကြီးကဒဲလာရှာထားကြနော်နောက်ဆုံးတဲ့နေ့ကဘုရားသခင်တို့ဥမ္မီလောင်တို့ကြတော့မောင်ကိုတို့မောင်ထွန်းလိုက်တို့ကိုရှာထားတာလေတွေကကခံရလားမရလားဒုတိယတွေအဲ့ဒါတွေကယူပက္ခဏာတွေကိုတခါတော့မလို့ဘာကဏ္ဍတွေပါလိမ့်ဘယ်ယူပက္ခဏာဆိုတော့ပြုတ်ကြတာပေါ့ ကိုကြတော့အမိလောင်ခံရတဲ့ပုဂ္ဂိုလ်တွေဒီလိုဖြစ်နေမှာမသိဘူးသိမြဲအကြီးငယ်ကြပြေးကြလွှားကြမလာဘူးလားမလာဘူးအဲ့ဒါအာဟုလွယ်လို့လားအာဟုကွမ်းလို့လားရှင်းမလားရှင်းပါဘူးဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေအာဟုမှန်ဖို့ရဘယ်ဟာအာဟုရမလဲမဲ့ကိုရှာဖို့ကြီးကဘယ်နဲ့ကြောက်အာဟုစစ်ပြုလို့ကြပါလို့တိုက်တွန်းရပါလိမ့်မလဲလို့ဥက္ကမောင်မေးတဲ့အခါကိုဒုက္ခဖြတ်ပေးလို့ အာမကိုရမယ်တရားကမကိုရမှန်သိတယ်သဘောကျနေတရားတွေကအနိစ္စလားအနိစ္စလားအနိစ္စမို့သူဒီမက္ကနဲ့မြင်လိုက်တဲ့ခါကျတော့ဩော်ဒါအနိစ္စပါလို့သိတော့အာကိုရင်လည်းဒိဋ္ဌိလာသေးရဲ့အဲအခုပုဂ္ဂိုလ်ရဲ့စင်ရကိုလည်းရွှေရကိုလည်းအဲမစင်အုပ်ကြီးအာကိုလည်းအမျိုးမျိုးပုံမှာအာကိုနေတာဒါတွေကမင်းတော်ပြကြသွားတဲ့ခါကျတော့ဥက္ကမောင်အာကိုဖြစ်သေးရဲ့ရုပ်တရားတွေအနိစ္စတွေကိုဗျာ ယုတ်တရားရဲ့အိဋ္ဌရဲ့ကိုဗျာယုတ်တရားရဲ့အိဋ္ဌရဲ့ဆိုတော့အာဟုလို့ဖြစ်ကြရယ်ပြပါငင်းဒါဖြင့်ဒကာရမတို့အာဟုရာရှိရင်နေပါဘူးဖြစ်ပါလိမ့်မလဲဆိုတာမပေါ်သေးဘူးမပေါ်ပါဘူးဘာပေါ်ပါလိမ့်ဥပက္ခဏာမဲ့နော်သူအရေးရလာရင်တော့ဘုရားမဖြစ်ဖြစ်ပုံလေးရနေတော့ဖြင့်ရှင်းအောင်ပြောပါမယ်ခန္ဓာ၅ပါးကိုဖြင့်အာမကိုကြပါခန္ဓာ၅ပါးကိုဖြင့် ခန္ဓာ၅ပါးဆိုတော့ဒကာဓမ္မတွေချုပ်နေမှာဆိုရင်ခင်ဗျားတို့အခုထိုင်းနေတဲ့ဒီလုံးလုံးမိမိလူဆိုတဲ့ခန္ဓာ၅ပါးတကူလုံးပေါ့ဗျာရုပ်ရောနာရောသဘောကျကြအဲ့ဒါတခုမှအာမကိုပါရှင်းမလားရှင်းပါဘူးဘာလို့အာကိုကအာမကိုပါနဲ့တိုက်တွန်းရပါတော့ဆိုတော့ဦးသဘေသင်္ခါရအနိစ္စမှုမင်းပြုတ်ကြလိမ့်မယ်အာကိုရင်သွားလိမ့်မယ်မဆိုရဘူးလားအဲ့ဒါအနိစ္စတရားအာကိုလို့ရှင်ဖြင့် ကဲလောကကြီးကမျက်ရည်ကြကြတယ်ရင်ထူးကြတယ်မျက်လူကြတယ်ကြံ့ခုံကြတယ်ဆိုတာဒကာဓမ္မကဘုရားအနိစ္စဖြစ်လို့အနိစ္စမကြိုက်လို့ဖြစ်ရတယ်ဘယ်လိုမှကြမလဲအနိစ္စကိုမကြိုက်လို့ဖြစ်တယ်ဒါရင်ကောင်းကောင်းဆုံးသွားတယ်ဥက္ကမကြီးဒကာဓမ္မတွေမငိုကြဘူးဘာဖြစ်လို့လုံးဆိုအနိစ္စပြလို့မျက်ရည်ကြတာဘယ်လိုမှကြမလဲ ဒါပြန်ငကိုအနိစ္စသိတာနဲ့မနဲ့သိတာလားငကိုကတဏှာလေးဒီနဲ့သိတာလားအဲတဏှာလေးနဲ့သိတော့တောင်ကြီးပမာအာဟုရလုတ်ထားလိုက်တာကိုမလုပ်ဝေဘူးလားလုတ်ရတာဒီတောင်ကြီးကပြိုသွားပြိုသွားတဲ့ခါကျကိုရုံးနေဖို့ဆိုပြီးဒီကလာမက်ပေါ်သလားဒုက္ခဒေါမနတာပေါ်သလားအဲ့ဒါဆိုဒုက္ခဒေါမနတာပေါ်တော့မှန်ဆုံးလည်းသူ့သနာရပါလားအာဟုလည်းငကိုအာဟုကောင်းတာပါအာဟုလို့ဖြစ်နေတာလား ဒါပြန်သူ့လိုရတော့ဘုံကြီးပေါ့ရှင်းကြပါလားမြေကြတဲ့ပုဂ္ဂိုလ်ကြီးအာကိုရလွမ်းမှုကြီးဆိုတာကိုသဘောကျကြောက်ပါဘူးကောင်းပြီဒါပြန်ဒကာရမတို့ဒီလိုဥပက္ခနာကိုမိုက်ဆိုင်အောင်သွားကြအောင်ဆိုဒါဥပက္ခနာမက်ဖယ်ရှိသေးတယ်နော်ဒါရင်ဒကာရမတို့အရှုခံတဲ့တရား၇ဆုံးရှုညာက၅အရှုခံတဲ့တရားက ရှင်ညာကအဲငါးတွေလောကီမေတ္တာဖြစ်ပါသေးတယ်သဘောကျလားငါးတွေလောကီမေတ္တာဖြစ်ပါသေးတယ်လောကုတ္တရာမေဖြစ်ပလားဖြစ်ပါဘူးဒီဟာလေးဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့တရားဓမ္မတွေရှုလို့ရှုပါနော်လောကီမေတ္တာဆိုတော့သူမပါဘဲနဲ့လေလောကုတ္တရာမေဖြစ်ပါဘူးဖြစ်ပါဘူးအားလုံးတကယ်လုံးတရားဓမ္မတို့လောကီမေငါးပါးမပါဘဲနဲ့လောကုတ္တရာမေဖြစ်သွားတာဘယ်သူမှမရှိဘူး
ဘာလဲမြန်မာလို့ပြန်တော့လာရှုပါလေသူကမခေါ်ဘူးလားအဲ့ဒါကိုခင်ဗျားတို့ကလာပြီတော့သူကလာရှုပါရှင်ခင်ဗျားတို့သွားပြအောင်သွားပါတပည့်ကြခင်ဗျားတို့ဘာလို့ရမလဲသွားပြအောင်သွားပါဆိုတော့သွားပြအောင်သွားဆိုတဲ့ဥစ္စာကဒကာရမတို့အယံမသွားနဲ့ဘုရားဘာပါလိမ့်မလို့ဘယ်လိုဖြစ်နေတာဘာလိမ့်မလို့ကိုယ်တိုင်မြင်အောင်သွားပါတော့တန်လေးကြီးကောင်းတယ်လိုက်ပါဘာနဲ့လဲရမလဲတန်လေးကြီးကသံမှန်ပတ်တိတာဘ
Cô thầy mẹ ông lấy cái khả trả đó, mà xí đô khả tất cả đuôi. Bà đưa mẹ thầy. Cái là mẹ, khó thầm mạc à, bình thầy. À lấy thầm mạc à. À khó thầm mạc à. Ê, à lấy thầm mạc à. À lấy thầm mạc à. Lấy thầm mạc à. Lấy bì khả là nế đó. Ê, là cái bà ta xíu khả lô, tu bà khó rô. Khó giá vô lấy cái khả trả đó, mà hôm nay mong khó rô. Tu bà khó ta khó rê, khó yên chúc quá. Mình chúc quá. Đó là anh ấy ra khó ra, đâu có ra khó ra, anh ấy ra khó ra, sao mà tê cháu là. Tê cháu rõ. Thì là lấy cái này khá cháu rõ. Anh ấy ra đuổi rồi, đâu có đuổi rồi, anh ấy ra đuổi rồi, đâu có đuổi rồi, sao mà phía rõ mà. Mà phía bán này sao lúc. Dạ đấy là. Đó là cái gái rõ mà rõ, khám nhá rõ lúc. Em mà đám ấy xe nào chí chí nè, xe phụ nhí à, hô này rồi, sao là khám nhá rõ tư lạc bà bí. Ô, bởi lúc nhá, chúa phá mà lấy mình đông sao. Bố lấy xe gà, khó lấy mẹ. ไล่ได้สิกะไล่ไปเอาไล่ป่ะขอได้สิกะไล่ได้ญาณก็เออไล่ไปเอาไล่ไปสรอกไม่ขอได้เฉยก็ใช่ป่ะมะไล่ไม่ได้เฉยญาณเออคุณเนี่ยซื้อขอได้เฉยก็หรอกเฉยนั้นขอมาก็ดิสิกิดิสิกขอมาเว้ยเค้าไม่รู้หรอกบาเพ่นนี่จ้ะไม่ไล่ไม่มาอํานาญสรไม่ไล่ไม่တော့ญาณก็ไม่ไล่ไม่တော့ตะหนา ช่องนี่တော့ตนาอะยังไล่กว่าครับมาไล่นี่တော့รู้ว่าไล่กว่าครับตนาไล่กว่าတော့อุคมะมนาอูล่ะตนาไล่กว่าตนาก็ว่าอุบะกันน่ะจุเล่เล่เข้าอุ้มมั้ยครับกานะอ๋อจุเล่อุ้มมั้ยเลยโซบิเค้าเนี่ยก็ไม่รู้ว่าไล่ได้ใช่เค้าเนี่ยก็ตีไม่ได้เค้าเนี่ยญาติสรามรณาลันตั้วไปครับไม่ตั้วได้อูล่ะเอ้อล่ะจังเค้าเนี่ยก็ดิขอเลยเตียกาเอ้ยปัจจิขอรู้จักไล่แต่เตียกา ไอ้ปฏิกอขอยาโหตันเลิกิกะก็ไล่ป่ะพอจ้ะไอ้ปฏิกอขอยาโหเดี๋ยวธรรมะก็ไม่รู้มาล่ะอกุดีเนี่ยมาไม่มาล่ะไอ้เจ้ามาไม่มาล่ะดาเลยจะชั่วออกมาจะชั่วออกมาไกลน่ะเนี่ยแกก็มาโหไอ้ปฏิกอไอ้ปฏิกอสรแล้วเค้าเนี่ยก็แย่ชิโกนี่ล่ะတော့ไม่หลุดเสียတော့ไม่ใช่ป่าวเนาะ อ๋อไอ้ปฏิกอสรก็รู้ตันนั้นติปอราวิสรากูตะบะจ้ะเนี่ยนำมาปอราราวก็บ่าซอจักมั้ยนี่นำบากันเนี่ยไล่ออกมากูบ่าซอจักเออติกูนี่เนี่ยไล่เบลุมาวะนี่ติกูเออนี่เนี่ยไล่ได้แต่กาจรบัตตวะกันนามา 20 ပြည့်တကာလသွားပြီဆိုတော့နိမ့်နေသက်ရှင်နေတော့လိုက်တဲ့ဥစ္စာကသက်ရှင်နေတော့ဟိုမှာဘာသွားတွေ့ရုံဆိုတော့အနေစာတွေ့တယ်ဒုက္ခတွေ့တယ်အနတ္တတွေ့တယ်ဒုက္ခသစ္စာတွေ့တယ်မဆုံးနိုင်ဘူးလားလိုက်တဲ့ပုဂ္ဂိုလ်မှလေလိုက်တဲ့ပုဂ္ဂိုလ်မှဓမ္မတော်ဘာတွေ့သေးလဲအဲ့ဒီတော့မှတကယ်ဓမ္မတွေကဩော်ဒီပန္နိဒီအိဗ္ဗတိကိုခေါ်ရဘူးဘာကလဲရမလဲပန္နိဒီကိုလိုက်တဲ
ဥပဒနာလုံးလုံးတယ်အေးဆရာဘုန်းကြီးကတင်လိုက်တယ်အိပတိကောခေါ်ရဦးသန္နိတိကလိုက်ပါလို့ဆိုတော့သန္နိတိကောပြီးတော့ခမည်းတော်ရွတ်ကြည့်ပါဠိပါတွေ့မယ်ဟောအက္ခာလိကောအခါမလင်ကျိုးပေးတယ်ဆိုရင်တဏှာဥပါဒံကံနေချုပ်ကုန်တဏှာဥပါဒံကံနေဘယ်နဲ့လဲဘာဖြစ်လို့ချုပ်ကုန်ဆိုလို့ရှိတယ်ဟောအော်အက္ခာလိကောအခါမလင်ကျိုးပေးဆိုင်ခမည်းတော်တန်မြတ်ဒုက္ခပေးမယ်တရားတွေဥက္ကမောင်းဘယ်နဲ့ဖြစ်ဗန္နေယကိုဒုက္ခပေးမဲ့တရားတွေဒကာဓမ္မတွေမချုပ်သေးဘူးလားချုပ်ဘူးဘောလားအဲ့ဒီချုပ်တာသူများခံစားရတာလားရှုတဲ့ပုဂ္ဂိုလ်ခံစားရတာဒီအက္ခာလီကောကလေမရှုတဲ့ပုဂ္ဂိုလ်မှာအက္ခာလီကောကိုလာရလားဒါဖြင့်ဩော်ယနေ့သံဃာဒီတိုင်းရှုတာနဲ့ဗန္နေဒီအိပ္ပတ္တောခေါ်ရကိုသန္နေဒီကောနဲ့လိုက်တာနဲ့အက္ခာလီကောဆိုပြီးကြတာတဏှာဥပါဒံကံနေချုပ်ပြီးရမ်းတာဖြစ်တဏှာဥပါဒံကံနေချုပ်ပြီးတကားလားဖြစ်မှာပဲဗျာဓမ္မတို့တဲ့နောက်ကြတော့ကျุပံများတော့ဒါလေးကသူ့ဇာကိုရှိသေးရဲ့ဟောသင်္ခါရဒုက္ခတွေချုပ်သွားမချုပ်ဘူးလားဟောသင်္ခါရဒုက္ခတွေချုပ်ပါရည်ရဲ့မဂ္ဂင်၈ပါးတကားဓမ္မတို့ဖြစ်ပါတယ်ဖြစ်သေးဘူးလားအဲ့တော့သင်္ခါရဒုက္ခချုပ်ရသင်္ခါရတွေကုံညာကိုဒီမဂ္ဂင်သွားမြင်ဒီသင်္ခါရဖြစ်ပြမြင်သေးရဲ့အဲသူအရင်တော့ချုပ်နေတုန်းကတဲ့သင်္ခါရတွေကုံညာဘယ်တော့မှမြင်ဘူးတဲ့သဘောပါလားအခုတော့ဘယ်နဲ့យ៉ាងသင်္ခါရကုံညာနိဗ္ဗာန်မြင်ပါလိမ့်မယ်မေးလို့ရှိရင်ဒကာဓမ္မတွေရေးမိဘူးလား
Thế khóa bí mà xíu đề tuệ, nấy bằng bó là. Đó bó chá hả? Thế thì khóa bí mà xíu đề tuệ, nấy bằng bó là đề xô ra tê chá chá hả? Đó chá nè gà mà rú, bông lông đề bà bê, và nấy thì có khó, ế bà thì có khó yà gù bà lô à. Và nấy thì có nè lấy lại lùi xin, lấy lại bà gù, bà chú bê rú, á gà lì gó là, á gà lì gó xô vinh, tên áo bà ràng càng là thế. Mà là lùi xin, giá đi giá ràng mà rà rì gó. ဒါဖြင့်ဇာတိကရမရဏချုပ်ရဘာခိုင်းလဲ။အော်ဒါဖြင့်ဇာတိကရမရဏချုပ်ရနိဗ္ဗာန်ဆိုတဲ့ဥစ္စာကဒီနိဗ္ဗာန်ကတစ်ခါတည်းဒီမှာအသက်ရှင်နေပြီလားဗော။ဘာကြ။အသက်ရှင်နေတဲ့ငါတို့ခေါ်တဲ့ချုပ်ရအာသင်္ဂရနိဗ္ဗာန်ကဒီမှာမပေါ်ဘူးလား။ဒါဖြင့်နိဗ္ဗာန်ကမက္ကတာအာရမဏပြည့်စင်တာပြည့်စျောစရာကိုကောင်းကောင်းကျင့်နေပါ။ဒါနဲ့ရှင်သံဃာရဟန္တာဖြစ်တဲ့ဒိဋ္ဌိ